ထက်တန်းခဲ့တဲ့၃နှစ်အတွင်းမှာပြိုင်ပွဲ international ပြိုင်ပွဲနှစ်ပွဲပြိုင်ဖြစ်တယ်ပေါ့နော်။တပွဲကကြတော့2019တော့Asia Festival Asia Festival ဆိုပြီးကိုရီးယားမှာပွဲလုပ်တယ်အရှင်။အဲ့ဒါမြန်မာကိုစားပြုနေတဲ့တစ်ခေါက်သွားပြိုင်ဖြစ်တယ်။နောက်တစ်ပွဲကကြတော့မလေးရှားနိုင်ငံမှာပြုလုပ်ခဲ့တဲ့ Miss Cosmopolitan World 2017သွားပြိုင်ခဲ့တယ်။အဲ့မှာ Miss Cosmopolitan World2017 first runner up ဆိုနဲ့တခြားတိုက်တဲ့ဆူတွေအများရခဲ့ပါတယ်ရှင်ဟုတ်တခြားဒီမြန်မာနိုင်ငံမှာကျတော့တခြား fashion show တွေဓာတ်ပုံတွေရိုက်ဖြစ်တာများပါတယ်ရှင် Miss Cosmopolitan ဆိုတော့ဒီတနိုင်ငံနဲ့တနိုင်ငံရဲ့ culture လို့ပြောလို့ရရပေါ့နော်အဲ့ဒီဟာအတွက်ကိုနိုင်ငံရဲ့culture ကိုပြနိုင်တဲ့ဟာမျိုးပေါ့နော်အဲ့ Miss Cosmopolitan ဆိုတာအဲ့ဒီအတိတ်ပဲရပါတယ်ဆက်စပြိုင်နေရတော့လူတိုင်းကပထမဆုံးလူချင်တာပေါ့နော်ဒါပေမဲ့တခြားနိုင်ငံကလူတွေကလည်းအကုန်လုံးလှကြတဲ့သူတွေအများကြီးပဲအကုန်လုံးအတော်ဆုံးဆိုတာတွေပဲလာဆိုတဲ့အခါကျတော့ကိုစီမရှိရဲ့အရေးချင်းနဲ့ကိုစီမရှိရဲ့ပါရမီနဲ့ပေါ့နော်ပြီးတော့ကန်ယံဝရိယဆိုတဲ့ဟာနဲ့အကုန်ပေါင်းပြီးတော့ကြိုးစားပြီးတော့ရှင်ပြိုင်ခဲ့လို့ဒီလိုဆူရခဲ့လို့ထင်ပါတယ်ဆူနဲ့ပတ်သက်ပြီးတော့သမီးမလေးရှားနှစ်ခေါက်ပြန်သွားပြီးတော့ဟိုမှာရေဒီယိုကြောင်းညာရိုက်ရတယ်ရှင်ပြီးတော့အဲ့ဒီဆူနဲ့ပတ်သက်ပြီးတော့မလေးရှားမှာပဲပွဲတက်ကပါတယ်မလေးရှားကပြိုင်ပွဲအတွက်ကြာညမပြိုင်ပွဲဘန်ကောက်မှာနှစ်ပတ် training လုပ်ခဲ့ရှင်ဆိုတော့တစ်လကျော်နှစ်လနီးပါးလောက်တော့အချိန်ရခဲ့နောက်ပြီးတော့ဟိုကကိုကအတက်အငယ်ဆုံးပေါ့နော်အတက်ငယ်ဆုံးဆိုတော့မိကုန်းနေရတချို့မိကုန်းနေရကို့အတွက်တော့အရန်ဟိုကို့အတွေ့အကြုံနဲ့ကြတော့အရန်ကြီးမားတယ်ပေါ့နော်ဒါပေမဲ့လေတချေလှနှုတ်တော့ကတေချာတင်ပေးထားတဲ့အခါကျတော့လွယ်လွယ်ကူကူနဲ့တော့ဖြေနိုင်ခဲ့ပါတယ်ရှင်ဟာယုံကြည်မှုကတော့အပြည့်ရှိပါတယ်နောက်ပြီးတော့ဒီတော့ပြိုင်ခဲ့တဲ့ပွဲကျတော့ညီမပွဲနဲ့မဟုတ်ပဲဒီတိုင်းကတ်စတင်နဲ့ရွေးခဲ့ပေါ့နော်ဒါပေမဲ့ဒီလိုအကိစ္စတွေကအများတန်းကြားလေးရှိရဆိုတော့အဲ့လိုမျိုးတော့တခါတလေပြိုင်မှုကိုနည်းနည်းဟိုကကြောက်မိပေါ့ဒါပေမဲ့ကိုယ့်အကိုယုံကြည်မှုရှိရှိနဲ့ဝင်ပြိုင်ဖို့တော့ရှိပါတယ်ဟုတ်ညီမကိုယ်တိုင်ကတော့ organization ကလည်းညီမတော့ပြိုင်တယ်တောက်ရှောက်ပတ်မိုးပေးတယ်ညီမပြိုင်နေတော့တော့တခြားဘာပြဿနာမှတော့မရှိခဲ့ဘူးပေါ့နော်ဒါပေမဲ့ဟိုတခြားပြဿနာတွေအဲ့လိုမျိုးတခြားသူတွေဖြစ်တဲ့ဟာတွေကြားပြီးတော့ကိုကကိုသင်ငန်းစာယူဖြစ်ပါတယ်ရှင်ဟုတ်သမီးတကယ်လုပ်ချင်တဲ့ဟာ professional model fashion model ပေါ့နော်ဆိုတော့အဲ့ဒီဘက်ကိုလည်းပူအားတာတယ်ဒီ miss ကလည်းဝါသနာပါတယ်မြန်မာကိုစားပြုဆိုတဲ့အလှမယ်တယောက်လည်းဖြစ်ချင်တဲ့အခါကျတော့ဒီနှစ်ခုမှာပဲအဲ့လိုမျိုးဖြစ်ချင်တယ်ပေါ့နော်ရည်တည်ချင်ပါတယ်ဟုတ်